ရေရတော့ရေရနောက်ပြကြတော့တိုက်လာမှာပါနော်လုံးလုံးစရမရိမတောက်တာကောင်းတယ် ဒါအောက်ဆီဂျင် 99%ရဲ့ 113%ပါလေအဲ့ဒါရှင်ဘူးလေးပဲ မယ်ဒီအကြောင်းလေးပြောပါအောင်ဒီအကြောင်းလေးပြောပြပါအောင်မလို့ ကျေရဲရဖာဝချူဘာလဲအဒီဘာကျေရဲဘာရှိရောကျေရဲဘာရှိလဲဗမာမရှိဘူးတဲ့နှိစ္စတော့ရှိပါလေအေဒုက္ခအယူသိနေရမှာလေသဘောနှိစ္စတတ်တဲ့သဘောယူသိနေရပါပဲရှိတယ်အင်းအင်းအင်းအဲ့နှိစ္စတတ်တဲ့သဘောလေးကိုကြည့်နေတဲ့နှိစ္စတယ်လို့မမြင်ရဘဲနဲ့သူ့ရဲ့သဘောလေးကိုမြင်လာတဲ့အခါ ဟုတ်ပြန်မှုအစ်ပါလားလို့ဆုံးဖြတ်ချက်ချလိုက်ဟင်ငါ့ရဟုတ်တာငေါ့စာငါစပင်တူလေးနဲ့တော့ကြည့်ကောင်းသွားပြီလာအခုဘယ်လိုမှတ်မှန်နေရောအရှိအရှိပါတော့ဒုက္ခရောဘောမရှိတာဟုတ် ရှိရအောင်အရှင်ဟုတ်ဟုတ်ရောအေးရောက်ခါရှိရပြုံးကြီးပါဦးပြုံးနေပါလားဘယ်ကြီးနေလားနာ ဒီမဆန်းလည်းပြုံးနေမဲ့ဒီဟာမလားပြုံးနေပြီဟမ်မကျွဲဟာအစသာဆရာရောက်က မရကူတော့ပို့ပြီးတရားမှတ်ဖြစ်တယ်ဘာလို့လားအဲ့ဘောလေကိုဘာကိုလူပြရမရှုံးဘူးပေါ့ရှုံးကြတော့ဗျောနေတော့ဟုတ်လို့လို့ဒီနေ့ပြေဘူးရှုံးဟင်အေးရှုံးခါဟင် ကျန်နေကင်းလို့တော့ပြောတယ်အဲ့ဒီဘာမှမပြုတ်ဘူးနော်ဒီနားလေးစေးစမ်းတာစေးခဲ့တော့ဟင်းအဲ့ဒီချောက်ရောင်တာလုံးဝမရှိတော့လို့လားအာဟုတ်ပါဘူးဟင်းအစတော့ရောင်တာလို့လားဥစဉ်သတိမှတမ်းမရောင်တော့ဘူးမေးတန်းတော့တန်းတန်းတော့ရောက်ကတန်းတော့ပြီပဲ နှစ်ဖက်လုံးအင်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 းကြာသွားပြီစီးဟိုစီးစီးသွားတော့အဆင်ပြေပါတယ်။အော်မိသွားတာမေရိုအိတ်အတွက်မျက်နှာလေးတုပ်ဖို့တော့ဘောင်းတယ်တ िश ူးဟိုဝက်တ िश ူးမဖုံးလက်ဟိုတော့မျက်တော့မျက်နှာတုပ်ပါလေယူလာခဲ့။ဒီပုံလေးကမဆိုးဘူးနော်ပြုံးနေတဲ့အတိုင်းနော်။ဟုတ်လား။ ဒီဘောသာအသားလေးကနအသားကြောက်ဘက်ကလေးပေးသွားမခွာပါဘူးအေးအခုတော့သူကွာသွားပြီလို့မရှိတော့ဘူးလို့ဒါလေးတိတ်နဲ့ကကြီးလေးနဲ့ကိုက်လိုက်ရအောင်အင်းအင်းမမအောင်မလိုက်တယ်အင်းအင်းအင်းနာနာနာအော်လူဖြစ်ရတဲ့ဒုက္ခဟာလား ဒီအရင်တော့ဗာသေးတွေတောက်နေပေါ့ဗာသေးတွေတောက်ဗာသေးမှန်တယ်ဟိုရှိရယ်ဝီတိုးရှိရယ်ဟုတ်အဝိဒါ
ตะเตอสีบ้องน่ะว่าไอ้อย่างนั้นตะวะนี่อะสีเล็กตาเล็กตาเนี่ยตอนมาตอดน่ะจ้าล่ะนี่บ้องลีมาได้แล้วมันก็ได้แล้วดีนะหึอ่ะเดี๋ยวนะคันนี้มาเอาเลยล่ะ แกเมรัยซุเนี่ยอะเพียงถั่วไล่ได้ป่ะเนาะอาจารย์นี้เหมี่ยวติล่ะใช่ๆอาจารย์นี้ใช่ๆแล้วสิเนาะเมรัยเนาะอืมๆเมรัยอกงติเนี่ยนาแลจ้าเลยเตียแลหมั่นไหนเนี่ยเปียงเนี่ยเปียงๆนี้ผิดนี่เนาะอืมๆไม่ได้มาลงเลยหลบบ่อูพอตรอกก็ชั่วล่ะนะ เอ้ยมะไรอีซินนี่นะอ่ําไม่ใช่ล่ะบ่มีสิเข้าละมะไรเอ้ยๆๆอ่ะเนี่ยมันมาเนาะมีเนาะอวยงงพี่ตะกาลนี่ไปจ้าเนาะนี่ล่ะมั้ยไม่เปล่าเจนน่ะกูเปล่าอย่านี่มาพ้องแล้วสิเนาะคั่นเย็นมากะเล่นี่เนาะมีนะมอนูเนาะเอามาเลิกไปตอดูแหละนี่ล่ะอืมถ้าอะสุเนาะขณะต่อได้มั้ยเนาะ อืมๆๆอันนี้เนี่ยนี่แกมาอันนี้ด้วยอันนี้มาโอเคในเส้นเราจ่ายเนาะอันนี้ควายไส้ผู้แข่งไว้บ่ใช่ครับโอเคควายไส้แข่งไว้ในตอนนั้นอัตจี้ได้คาจ่าแล้วอันนี้ลงยาแล้วบ่โอเคนานๆเลยใช่อืมแล้วต้องไปกาจี้ๆได้เนาะอัตจี้ได้คาจ่าแล้วลงยาอีกคาแล้วไส้ครับโอเคโอเคทีนี้ก็เรียนเตียไอ้ไดมาเว้ยเมรุเนี่ยอัตจี้นี่ควายไส้ผู้ตลอดเข็ดอ่ะแต่มันละควายไส้ผู้ตลอดตัวอารมณ์ก็ส่งเพชรทาได้ ဆုံးရှုံးဘူးကတော့90ငါးတယ်ဒီတိုင်းဆိုရင်တော့100%ဆုံးရှုံးသွားမှာပဲပိုက်ထဲမှာကအဲပေါက်နေတဲ့အူကဒဏ်ရာရှိနေတဲ့အတွက်လို့ပြောပါတယ်ကိုယ်ဆောင်ငွေရတော့ကုန်တာကတော့အဲ့လိုပဲငွေကြီးကတော့ကုန်နေမှာပေါ့ခွဲစင်ကိုအနည်းဆုံး30%နဲ့40%လေး90%ကုန်သွားတယ်ပြောတယ်ဘာပြောမိခင်အတွက်ကြိုးစားနေကြတော့အမှန်ပါပဲ ရုပ်စီရမေရိယာမြင်တွေ့ရတဲ့အားလုံးသတိရှိနေပါတယ်လုံးတင်တဲ့အလုပ်တွေတော့လုံနေရမှာပဲဒါပေမဲ့ဒီမှာလဲတာကြီးဘုံမမြအောင်ရှိတယ်ကိုထိန်လဲရှိတယ်ဦးစင်းလဲရှိတယ်ဦးစင်းမှာညီမလေးတယောက်ကတော့ထွက်ခွာသွားပြီဖြစ်တဲ့အတွက်မောင်နှမလေးယောက်မွေးဖွားခဲ့တဲ့မိခင်ကြီးရဲ့ဒီချိန်မှာတရားမှတ်နေတဲ့သဘောအဲအတိကောင်းနေတဲ့သဘောတွေကတော့တကယ်ကိုစံပြသွားပါပဲ သူကသူရှင်ရင်တည်ခြင်းတဲ့တရားမှတ်ခြင်းတို့အကောင်းဆုံးဆိုတော့တတိပြနေအတွက်ကျင့်နှံ့မိတယ်သို့တော့လူသားတယောက်နဲ့အမေးဆိုတဲ့စိတ်ကရင်ထဲမှာဘာလို့လဲသူကအဲ့နာမှာလူလိုပြောရင်တော့စိတ်ကောင်းကြပါပဲပေါ့ဒါမဲ့လဲနေလဲနေပြောသလိုသူလဲတည်ပြောပါဘူးတရားသဘောအရကျင့်နှံ့နေတာကိုသူတို့ရဲ့ဟိုဟိုလူရဲ့ခန္ဓာပတ်တဲ့သူတို့ထိခိုက်မှာတော့သုံးရင်းလို့ပါ ဟုတ်အဖျားကန်းလည်းရှိတယ်ဝင်ကြည့်လိုက်အောင်ပါအဲမစိုးဘူးကနော်အားမဖြစ်ပါဘူးဖြစ်နေဖျားစကန်အိတ်ဆက်ချင်မပြူအောင်ဟောအင်ဟာတတမှာဆရာတော်ဖျားကြီးရဲ့ပုံနေချထားပြီးတယ်ဟောမင်္ဂလာရှိလိုက်တာမေတော်ကြီးအတွက်စွန့်တော်လဲကတ်ထားတယ်အော်ဖုံးအဲလူဘွားတိုင်းအလွန်မျောလဲနဲ့ ဓမ္မစကြာတရားဟောတဲ့ပုံဘုရားကိုင်ဆရာတော်ဦးစင်းကအဲဖျားရီရဲ့ပုံတော်တွေပုံတော်တွေမုဒ္ဒရာတွေကိုကြည်တိုင်းကြည်တိုင်းအမြဲတမ်းတန်မြာလွတ်စီတဲ့ဓမ္မစကြာပုံအလွန်ကျင့်တ်ပါတယ်အခုလဲအဲရည်စင်ခုနှစ်ခွက်ကခြောက်ခွက်ဒီမှာရေးထားတာကဝိပဿနာသတိပြုရန်ဖျားကနေမြည်သူဟောရဆင်းမြန်ရုပ်မြောင်ဟောရယူဆောင်လာခြင်းမပြုရန် ရရာချင်းချင်းများပြုလို့ကြရရင်အကောင်းလိုက်တာဘုရားကဘရိစိတ်လို့လည်းရတယ်အဲဖျားကအတွင်ပြင်ပမှဗုဒ္ဓဆင်းရဲမြားနဲ့ဖျားပုံတော်မြားကိုယူဆောင်ခြင်းယူဆောင်လာခြင်းမပြုကြရန်အဲကောင်းပါတယ်ဘာပြောပြောစစ်မှန်တဲ့ဒေသနာဓမ္မပညာမှာဒါတော့ပကြီးကားတစ်ချက်နဲ့တူတယ်ဟုတ်တယ်စေဥကြီးလျာရွှေရောင်လို့ဘာပြောပြော သူမနာမာထေးစာရာယူပန်စာရာဆိုတာအရေးယူပန်ဆိုတာယုတ်ဓပ်ပုံလို့ပြောတာပေါ့ပါဠိလိုစာရာယူပန်ဆိုတာ
tumana mati, lenda kesinji apa kesini, ya, dia siapa ini dia, mana, sesuatu yang apa yang sahaja yang ladui, sesuatu yang main awi, memang ada apa lek awi ni nak jiwa di do, memang itu, memang dia, memang apa lek, kau ni nak jiwa di do, dah siapa piai, bila mahu saya guru, weh. Agama panida agama karena waska panida agama dharma sori garza mah dhamma kathika husna hida dra tana za dhamma siya agama mingala dhamma sodi gata za vidita takala dhakala ratha dana makara ga dan buddha tanika kaiti Tana kiri, ti bawa power sana, widadra, loga kiri, tana diri logotra, ma tidak diri dengan nanya dilihat yang udah kedua pira, ma cula langgung pih di Bangkok pih di dan lain ada kedua India lejar, pih si mahakura ada kedua Bangkok pih si Pinya syadra dekatu kamulia, boleh aku jua mesu siaroi piaya zga, PhD li, ngaku dileko, PhD down li thana yang utara, siaroi piaya zga, sari boleh kono utara de ne, biore sura, Amerika macamir zga, dekaku tu yar, tuan mesu drogam bano kana sienno, taniama, cini arat bawa bawa, dahme. Soalnya macam ni, tapi hati ni macam si macam ni. Tengenya uzin merahi, uzin cina mi barai lupa jahye. Merahi ulat tu, kuasa itu ni lema. Cina itu sangat jahye. Cina orang, deka cina itu dia tu. Ada orang terita me lupa barai. Kau tu orang cuci mawa, susun petuan le. Wamne bahne sura ni dah lupa. Siapa ni kuasa macam siapa ni le, tapi cuma cina wadi. Mereka ini ada tilat mari pinya tu puan madu sosokera, mangai le uzi hal le digne cita dewa ananda mau mieta neta, KDM sosok ni ram mangai ngai, mereka ini le cema madu, dewa ananda le nyenja madu, senapibar, alam cemik niban tuiga imya chana siwadi.